ထိုင်းနိုင်ငံမြောက်ပိုင်းမှာမီဂုံမြူရီဆူဆူဝါဝါဖုံးလွှမ်းနေတဲ့ပြဿနာကိုအနာပိုင်းတွေကဖြေရှင်းနိုင်ခြင်းမရှိတဲ့ပေါ်ဒေတာခဏတွေကဒေါတာထွန်းနေကြပါပြီ။ဆိုဝါလာရဲ့လူတို့ညဉ့်မှုပြဿနာကိုဒေတာအနာပိုင်းတွေကနိုင်နိုင်နေနေကန်တွေဖြေရှင်းပေးနိုင်ခြင်းမရှိတာကြောင့်ချင်းမိုင်အုပ်ချုပ်ရှင်မှုစူပါချိုင်အင်ဆူဝန်ကိုဖေရှားပေးဖို့တောင်းဆိုမှုတွေရှိနေပြီးဒေတာခဏတွေ
ဒီနေ့ကျွန်တော်တို့ရဲ့ဇာမိုင်းပညာရှင်တဦးကဆိုပါရစေ တာပြင်လွန်ခဲ့တဲ့ရက်ပိုင်းကကျန်းမာရေးတက္ကသိုလ်ဥပဒေမဟာဌာနရှိဥပဒေဆိုင်ရာသုတေသနစနကကျန်းမာရေးအုပ်ချုပ်ရေးမှုစုပေါင်းခြံကိုရာထူးကဆင်းပေးဖို့တိုက်တွန်းထားတဲ့ဖော်ပြချက်တစ်စောင်ထုတ်ပြန်လိုက်ပြီးဒေသအုပ်ချုပ်ရေးစနစ်တစ်ခုလုံးကိုပါပြန်လည်ပြင်ဆင်ပေးဖို့တောင်းဆိုခဲ့ပါတယ်။ပုံမှန်အားဖြင့်ပြည်내အုပ်ချုပ်ရေးမှုတွေကိုဗဟုအစိုးရကရွေးချယ်ခန့်အပ်တာဖြစ်
ကျင်းပမှုကနေရာ3000ကျော်အထိညံ့တက်လာတာကြောင့်အနေရဆုံးဒေသအဖြစ်ကြေညာပေးဖို့တောင်းဆိုမှုတွေဧပြီလ1ရက်နေ့မှာပုံမှုထွက်ပေါ်လာခဲ့ပြီးနေရာအများစုကမဲဟောင်ဆောင်မှာဖြစ်ပါတယ်။ဒါအပြင်ချင်းမိုင်ချင်းရိုင်နဲ့မဲဟောင်ဆောင်တို့မှာလူတို့ကိုဝေပေးဖို့N95နှာခေါင်းစည်းတွေလူတန်းပေးကြဖို့ရေးပေါ်တောင်းခံထားတယ်လို့သိရပါတယ်။